Hello, hello, ไม่เป็นไรวะแกนี่ปะแกนี่ก็รอที่นี่มาที่ K-pop audition มันก็ K-pop idol audition จังเปียวมาพี่ไปที่ audition ก็จะรอแต่ขายได้ audition ต้องกูพี่เลยยามไป audition พี่ไปอันนั้นได้ไม่กูมันต้องกูมาบ่เนาะชาวเลยยามไปแต่ยังก็เลยไม่กันแต่ถ้าวูอยากจะเลี้ยวไม่แค่เลี้ยวกูชาวเลยยามไปบ่เนาะแต่ยังไม่กันแต่ถ้าด้วยแต่ในใจจอนี่ลุงเซนยี่นี่ดูเลยที่ audition มาชาวเลยยามไปเงี้ยดูเลยบ่เนาะที่ audition มาชาวเลยยามไปแล้วมีตัวมันสู้ชาวเลยยามไปไอ้ตัวเจ้ามันรู้ที่ audition ก็เลยลุงไม่คันที่เนี่ยด้วยดีวิดีโอนี้ก็แชร์ไปหมดเลยกันนี่ทักษะจิมาเอเราไลค์เลยแล้วในไปจะเบาหมดเนาะเอเราอันนั้นได้ไหมแต่กูสิเนี่ยประทับใจกันนะเช่นเดียนะพี่โอที่ออริชั่นเจ้าของกันนี่ก็สาไลบ้าไหมที่อันนั้นได้ไหมนี่มาชอบใช่ไหมแม่แกวีกูกาบอเนาะดีวิดีโอก็จะไลค์พี่ต่อมาด้วยทั้งจะมาด้วยด้วยโซโลเชนและกิจกรรมชิบาอูที่อันนั้นได้ไหมนี่มาชอบเลยแม่นี่ชิบาแกนี่วิดีโอเลยจะทำพี่ตาเชียร์บอเนาะนะพี่โอเชียร์พี่บ้าไหมบอเนาะแล้วลีกูเลยจะฉลาดจีบจะบ้าลูกดีวิดีโอน้องมาด้วยด้วยจ้าป้าเย่ซอง WM Entertainment จ้าพี่ๆมาเว้ย WM Entertainment อ่ะที่กูออริชั่นต้องมา WM Entertainment ป่ะเนาะแล้วตัวก็จ้ารอที่ Oh my god เย่ Entertainment ဖြစ်ပါတယ်အသက်ရွယ်ကန်းတဲ့ချက်မရှိဘူးယောက်ျားလေးရောမိန်းကလေးရောဒူလိုက်ရှောက်ရဲပြီးတော့ nationality လည်းကန်းတဲ့ချက်မရှိဘူးပေါ့နော်လူမျိုးကန်းတဲ့ချက်မရှိဘူးကိုကအတန်းပညာဟိုမှာထက်တယ်မပြီးသေးလို့ဘာလို့လူမျိုးတွေလည်းကန်းတဲ့ထားမရှိဘူးကိုကအလုံးလုံးနေရဆိုရင်လည်းဟိုလုံးတို့ဒီပဲလုံးပဲဖြစ်နေဖြစ်နေစေပေါ့နော်ဒီ audition မှာရှောက်ရဲပေါ့နော်အဲ့တော့ကိုကဘယ်တဲ့နေပဲဖြစ်ဖြစ်ဘယ်မှာပဲလုံးလုံးနေနေဘယ်မှာပဲအကြောင်းတက်နေနေဒီမှာရပါရဲပေါ့နော်နောက်ထပ် audition မှာပါတဲ့ entertainment တစ်ခုကကျတော့ brand new music ပါ brand new music ကတော့ ABCIX ရဲ့ entertainment ဖြစ်တယ်ပေါ့နော်ဒီမှာကတော့ Dewi တို့ဦးကျင်းတို့ဆိုလို့ရှိရင်ဒါက produce stand နေဆိုလို့ရှိရင်သိပါမယ်သူတို့ဖွဲ့ပါအဲ့တော့ဒီ entertainment မှာလည်းခုနကတော့ Oh my god ရဲ့ WM entertainment နဲ့တူတူပါပဲဘာမှကန့်သက်ချက်တစ်ခုမှမရှိပါဘူးပေါ့နော်ကိုကဒီနောက်ဆုံးရက်ကိုကြော်သွားလို့နောက်မှတွေ့ရတဲ့တွေ့ကြတော့ဒီ entertainment မှာရှောက်ချင်နေဆိုလို့ရှိရင်အခုညာဘက်တောင်မှာ notification နေနဲ့ video တက်လာပါလိမ့်မယ်အဲ့ဒီဟာလေးကိုအဲ့ပေါ်လာတဲ့စာလေးကိုထောက်ပြီးတော့ကြည့်ပေးပါလို့ပြောချင်ပါတယ်ဒါက YouTube ကတည်းကရိုက်ကြည့်ရတဲ့တွေပေါ့နော် YouTube ဒီ video ကို download လုပ်ပြီးမှကြည့်ရတဲ့တွေကတော့ဒီကနေပြီးတော့အမှညာဘက်တောင်မှာ video တက်လာမှာမဟုတ်ပါဘူးပေါ့နော်အဲ့ဒီတွေကတော့ကနေနောက်မှပဲပြင်ပြပါမယ်အဲ့ဒီဥစားတော့ကိုပေါ့နော်ဒီ YouTube အခုဒီ video ရဲ့ description box မှာလည်း link ချပေးထားပါတယ် Branding Music Entertainment Audition ဆိုပြီးတော့ရှိပါရဲ့အလေးကိုထောက်ပြီးတော့ကြည့်လို့ရပါတယ်နောက်တစ်ခုတော့ပါမယ်နောက်ထပ်တစ်ခုကတော့ Fantagio Entertainment ဖြစ်ပါတယ် Fantagio Entertainment က Astro ဖွဲ့ရှိရဲ့ Entertainment ပေါ့နော် Chain Wu တို့ရှိရဲ့ Entertainment ဖြစ်ပါတယ်အဲ့တော့ဒီ Entertainment မှာကလည်းခုနက Entertainment တစ်ခုနဲ့တူတူပဲဘာတစ်ခုမှကန့်သက်ထားခြင်းမရှိဘူးပေါ့နော်မျိုးသူမျိုးစုံဝင်ပြန်လို့ရပါတယ်ဒီ entertainment အကိုအကေရွေးပေါ့နော်ကိုကဒီမှာရှောက်လို့အခုဒီ audition မှာမအောင်လာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းရနောက်ကြမှာတွေ့ရတူပဲဖြစ်ဖြစ်အခုညာဘက်တောင်မှာတက်လာတဲ့ video လေးကိုထောက်ပြီးတော့ကြည့်ပေးပါ YouTube တိုင်းရဲ့ကြည့်ရတဲ့တွေကတော့ညာဘက်တောင်မှာ video လေး notification နဲ့တက်လာရင်ခုနကတော့တက်လာတဲ့ video စာလေးကိုပေါ့နော် fantasy entertainment ဆိုတဲ့ဟာလေးကိုထောက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီ entertainment မှာခေါ်တဲ့ audition အကြောင်းကိုသိရမှာဖြစ်ပါတယ်ပြီးတော့ bear artist တွေရှိလဲဘယ်လိုမျိုးလဲဆိုတာတွေပါသိရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့မဖြစ်မနေကြည့်ကြပါလို့ပြောချင်ပါတယ်description box မှာလည်း fantasy entertainment audition ဆိုပြီးတော့ link ချပေးထားပါမယ်ပေါ့နော်video တောင်းပြီးတော့ကြည့်ရတဲ့တွေကတော့ description box ကနေပြီးတော့link ချပေးထားတယ်တစ်စိမ်ဝင်လို့ရတယ်လို့ပြီးလို့ရှိရင်လည်းဘယ် video လဲဆိုတာကိုကနေနောက်ပိုင်းမှာဒီ video အတွက်ပေါ့နော်ပြမှာပဲပေါ့နော်ဘယ်ပုံစံလေးနဲ့ video လဲဆိုတာကိုအဲ့အတွက်ကြောင့်အဆုံးထိကြည့်ပေးဖို့ပြောချင်ပါတယ်ဒါဆိုလို့ရှိရင်ကနေရော audition ကြောင်းလေးကိုတွားလိုက်ကြရအောင်အဲ့တော့ audition မှာဘယ်သူရှောက်ရလဲဆိုတာသိပြီးဆိုတော့ category နေနဲ့ဆိုရင် vocal rap dance တုံးရှိပါတယ် edit mode မရပါဘူးဒါက idol အတွက်ရှောက်တာဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီမှာဆိုလို့ရှိရင် category တစ်ခုတည်းနဲ့ပြန်လို့ရတယ်လို့နှစ်ခုလည်းပြန်လို့ရပါတယ်အဲ့တော့ကိုက rap ကို dance ကိုပြန်လို့ရတယ်လို့ vocal နဲ့ rap နဲ့လည်းပြန်လို့ရတယ် vocal နဲ့ dance နဲ့လည်းပြန်လို့ရတယ် rap နဲ့ vocal နဲ့လည်းပြန်လို့ရတယ်ပေါ့နော်အဲ့လိုမျိုးပြန်လို့ရတယ်လို့ကိုက vocal ပဲတည်တက်ပြန်လို့ရတယ် rap တည်တက်လည်းရတယ် dance တည်တက်လည်းရတယ်ပေါ့နော်ကြိုက်တယ်လို့မျိုးပြန်လို့ရပါတယ်ဘာလို့ဒီလိုမျိုးနှစ်ခုထိပေးနိုင်တာလဲဆိုတော့ဒီ audition တော့ video ကနှစ်ခုပေးရမှာဖြစ်ပါတယ်အဲ့တော့ကိုက vocal နဲ့ပဲတစ်ခုတည်းနဲ့ပြန်မယ်ဆိုရင်လည်း vocal အတွက် video နှစ်ပုဒ် rap ကြည့်ပဲပြောင်းမယ်ဆိုရင်လည်း rap အတွက်နှစ်ပုဒ် dance ကြည့်ပဲပြောင်းမယ်ဆိုရင်လည်း dance အတွက်နှစ်ပုဒ်ဖြစ်ရပါမယ်အဲ့ဒီအတွက်ကြောင့်မလို့ category တစ်ခုနဲ့ပြောင်းမယ်သူတွေကကြတော့တစ်မျိုးတည်းကိုနှစ်ပုဒ်ဖြစ်ရမှာဖြစ်ပြီးတော့ category နှစ်ခုနဲ့ပြောင်းမယ်သူတွေကတော့ထုံးစံတိုင်းပဲ category နှစ်ခုနဲ့ video နှစ်ခုပေါ့နော်အဲ့တော့ change နေတာကတော့ duration တော့က video ကနှစ်ခုရှိရမှာဖြစ်ပါတယ် vocal နဲ့ rap နဲ့ပြောင်းမယ်သူတွေကကိုကြိုက်တဲ့တခြင်းနဲ့ပြောင်းလို့ရပါတယ်တခြင်းမျိုးစားကန့်သက်ထားခြင်းမရှိဘူးပေါ့နော်အကသမားတွေကကြတော့သူတို့ဘက်ကကန့်သက်ထားရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကမယ်ဆိုလို့ရှိရင် BTS ရဲ့ Better တခြင်းတပုတ်ပါမှာဖြစ်ပါတယ်ပေါ့နော်အကယ်၍ကိုကအကောက်ပဲနှစ်ပုတ်ပြိုင်မယ်ဆိုလို့ရှိရင်တပုတ်က BTS ရဲ့ Better ဖြစ်ပြီးတော့နောက်တစ်ပုတ်ကကိုကြိုက်တဲ့တခြင်းနဲ့ပြိုင်လို့ရပါတယ်အဲ့လိုမဟုတ်ဘူးကိုက Vocal နဲ့ Dance နဲ့ပြိုင်မယ်ဆိုရင်လို့ရှိရင် Vocal ကိုကြိုက်တဲ့တခြင်းနဲ့ပြိုင်လို့ရတယ် Dance ကတော့ BTS ရဲ့ Better ဖြစ်မှရမယ်ပေါ့နော်အဲ့လိုသဘောမျိုးဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကမယ်သူတွေကမဖြစ်မနေ BTS ရဲ့ Better တပုတ်ပါကိုပါပါမယ် Vocal နဲ့ Rap နဲ့ကတော့ကြိုက်တယ်လို့ကြိုက်တဲ့တခြင်းနဲ့ပြိုင်လို့ရပါတယ်
พี่อ๋อกาบาไอ้พ่อเนาะดีแดนซ์เนี่ยพวกกันเนี่ยกาบาซาวด์เนี่ยเนี่ยเปลี่ยนก็เปลี่ยนสูรเลยอ่ะแต่ละกูมาตะโกเทรนโหลเลยยาบาเลยคู่ BTS เนี่ยไปได้ด้วยพ่อเนาะจูโรเนี่ยวิดีโอเลยคุณญาไปตามมาจะลาบาเลยมั้ย YouTube อ่ะได้ไอ้จีเนี่ยตัวนี้ด้วยป่ะถ้าไม่ใช่อ่ะตัวนี้ด้วยก็รอลิงก์โกในดิสคริปชั่นบ็อกซ์มาပဲฉะไปทําไปพ่อเนาะอันนี้พี่อ๋อตะเซ็งวินจิโรยาบาเลยจูโรเนี่ยป่ะดีออริชั่นด้วยลูกอ่ะมาหาไปว่ามั้ยลูกอ่ะมาก็ตะปုံ2ปုံลงပါมั้ยตะโกลงအပြည့်ပါတဲ့ပုံရဲမျက်နှာအနိကဲရိုက်ထားတဲ့ပုံတစ်ပုံရဲနှစ်ပုံလိုပါမယ်အဲ့တော့ဘယ်လိုပုံစံမျိုးလဲထိုင်ရိုက်လို့ဟောရလားဆိုတော့ထိုင်ရိုက်လို့မရပါဘူးမတည့်ရရမှာပါပြီးတော့ဘယ်လိုပုံစံမျိုးလဲဆိုတာကိုကန်ဒီခဏနေပုံတော့နည်းနည်းကြားပေးပါလို့ရှိရင်ဒီဟာပုံစံကိုပေါ့နော်အဲ့စမဲ့ပုံတွေကိုပြပါမယ်ပေါ့နော်အဲ့လိုပုံစံတိုင်းရိုက်ရမှာဖြစ်တယ်ပေါ့နော်အဲ့တော့တချို့ရာကြပုံတိကျင်းတယ်လို့ဘယ်အထိပါရမှာလဲဘယ်လိုမျိုးလဲဆိုတဲ့သူရှိရပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ပြီးလို့ရှိရင်ပြပါမယ်နောက်တစ်ခုက audition video ရဲ့ link မှာအဲ့တော့ audition video ကကိုက YouTube မှာတင်ရမှာဖြစ်ပါတယ်အဲ့တော့ YouTube မှာတင်ပြီးသွားလို့ရှိရင်အခုတင်ပြီးသွားပြီဆိုလို့ရှိရင်ပေါ့နော်အဲ့ share ကိုနှိပ်နှိပ်ပြီးတော့ copy link ယူပြီးတော့သူတို့ရဲ့ phone ထဲမှာအဲ့ link ကိုထည့်ပေးရမှာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့ video ကို phone ဖြစ်ခင်အရင်ဆုံး YouTube မှာတင်ရမှာဖြစ်ပါတယ် YouTube မှာတင်တဲ့အခါမှာပေါ့နော်public လောက်ထားဖို့လည်းလိုပါတယ် private ဒီပိုင်းနဲ့တင်လို့မရပါဘူး public လောက်ထားမှသူတို့ဘက်ကဆင်လို့ရမှာဖြစ်ပါတယ်အဲ့မှာတင်တဲ့အခါမှာပေါ့နော်ခေါင်းစဉ်တွေ description တွေတိုက်တယ်လိုရပါတယ်အဲ့ဒီအတွက်ကိုပေါ့နော်ဒီကိုဖြစ်မဲ့ entertainment နဲ့ကိုရဲ့ position နဲ့လိုက်ပြီးတော့ရေးရမယ့်စာကနည်းနည်းလေးကြွားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဘယ်လိုမျိုးလဲဆိုတာကိုကန်ဒီခုပြပါမယ်ပေါ့နော်အရင်ဆုံး title နဲ့ပတ်သက်ပြီးတော့ပြမယ်ပေါ့နော် title မှာကဘာရေးရမလဲဆိုတော့ K-pop audition အကြီးနဲ့ပဲရေးရပါမယ်ပေါ့နော်အကုန်လုံးကိုပြီးရင်ကိုဖြစ်မဲ့ entertainment နဲ့ပြီးလို့ရှိရင်session ပြီးရင်ကိုရဲ့ nationality လူမျိုးပေါ့နော်ပြီးရင် public or kpop kpop ဆိုပြီးရေးရပါမယ်စာလုံးကြီးသေးတွေကအခုဒီထဲမှာရေးထားတဲ့အတိုင်းပဲဖြစ်ရပါမယ်အဲ့တော့ session ဆိုတာကဘာပြောချင်တာလဲဆိုတော့ကိုရဲ့ category ပါကိုက category နှစ်ခုနဲ့ပြန်နေသူဆိုလို့ရှိရင်ကိုရဲ့ဒီ video ကတရှင်းဆိုထားရင် focus ကထားရင် dance rap ဆိုလို့ရှိရင် rap လိုမျိုးပဲရေးရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီ sample နဲ့အခုဒီမှာပြပါမယ်အခုကုနာတော့ဟာရေးရေးပြီးရင်မာ session နေရာမှာအခုကနေရထားသလို dance ဆိုရင် dance ပြီးရင်မြန်မာဆိုပြီးရပါတယ်ပေါ့နော်ကျန်တာကတော့ဒီတိုင်းပဲတော့ entertainment နာမည်မှာ WM entertainment မှာရှောင်းမယ်ဆိုရင် WMENT Fenekio entertainment မှာဆိုရင် Fenekio ENT ပြီးလို့ရှိရင် Brandy Music ဆိုလို့ရှိရင် Brandy Music ENT ဆိုပြီးရပါမယ်အဲ entertainment နေရာမှာအဲ့ဒါကိုထည့်ရမှာမှာစာလုံးကြီးတရားစာတပုံစံတည်းဖြစ်ရပါမယ်ပေါ့နော်မတူလို့ရှိရင်အားတလေကြရင်နည်းနည်းလေးအဆင်ပြေရဖြစ်တတ်ပါတယ်အဲ့ဒီတော့ကြောင့်မလို့အကုန်လုံးကိုတပုံစံတည်းဖြစ်နေအောင်ရေးရပါမယ်ကန်ဒီကို screen မှာပြထားသလိုပါနောက်တစ်ခုအနေနဲ့ description သွားပါမယ်ပေါ့နော် description မှာဗာရေးရမလဲဆိုတော့ hashtag ကိုဖြစ်မဲ့ entertainment နာမည်ပြီးလို့ရှိရင် hashtag online hashtag kpop audition ပြီးခုနကတော့အရှိမပြောခဲ့တဲ့ရေးခဲ့တဲ့ဟာကိုပဲပြန်ရေးရေးပြီးသွားရင်အဲ့ဒါပြီးသွားရင်သူ့အောက်မှာကိုရဲ့ဒီမူရင်းဆိုတော့ဗောနော်ဆိုတော့နာမည်ရေးမှာ BTS ဆိုရင် BTS ပြီးရင် sound name မှာကျတော့ better လို့မျိုးရေးရမှာမှာရေးပြီးရင် applying for the dance ဆိုရင် dance session vocal ဆို vocal session rap ဆို rap session ရေးပြီးရင်အခုပေးထားတဲ့သုံးခုဗောနော် global online audition platform ဆိုရယ်ပြီးရင် link နှစ်ခုရေးဗောနော်ပြီးအောက်မှာ hashtag kpop hashtag kpashe hashtag better ဆိုပြီးရောလို့မျိုးရေးရမှာဖြစ်ပါတယ်ကိုရဲ့တခြင်းနေဆိုတော့နာမည်ပုံမူတည်ပြီးပြောင်းတော့မှာဖြစ်ပါတယ်ဒီတော့ကတော့အိမ်စံမဲမပြတော့ပါဘူးဘာလို့လဲဆိုတော့ခုနကတော့ပြရတယ်ပေါ့နော်ရေးထားရလဲမဆက်မှုစရည်လဲများနေရတော့ရှုပ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အခုတခါတည်းပြပါမယ်အဲ့ဒီပြရတဲ့နေ့ကကျတော့လွယ်လွယ်ကူကူနဲ့စာလုံးနေလဲမကြံဘူးပေါ့နော်သူ့အတိုင်းပဲဖြစ်မယ်နေပါအဲ့ဒါကတော့အခုလို့ပြတာကိုကြည့်ပေးပေါ့နော်အဲ့မှာတခါတည်းပဲပြတော့မယ်အဲ့ဒါဆိုလို့ရှိရင်စစ်စစ်ပဲ copy ကိုပြီးတော့ကိုယ့်ရဲ့ဗီဒီယိုမှာထည့်လိုက်အောင်ပဲပေါ့နော်အဲ့ဒါအပြင်ကိုအခုတခါတည်းပဲဒီ account ဖွင့်တာရေနောက်ပြီးတော့ဒီဖောင်ဖြစ်နေပါတခါရေးပြမယ်ပေါ့နော်တော့ YouTube မှာတင်တာအပြင်ဖောင်လည်းဖြစ်ရပါသေးရဲ့အဲ့ဒီအတွက်ကြောင့်အဲ့ဒါပါတခါရေးလုပ်ပြသွားပါမယ်။ရင်းခောက်တွေတော့ရှောက်ဖို့ရင်တော့ပိတ်စာမရှိပေမဲ့မရှောက်ဘူး။ခုမှစရှောက်မဲ့တွေကလည်းရှောက်နိုင်ပါတယ်ပေါ့နော်။တော့နံပါတ်တွေရရှိမယ်ဆိုရင် Messenger မှာလာပြီးတော့ mail လို့ရပါတယ်လို့အကုန်ဖြည့်ပေးပါမယ်ပေါ့နော်။အရင်ဆုံးပေါ့နော်ဟိုအရေးကြီးတဲ့ video တပုတ်ပြပါမယ်။အဲ့ဒါကကြတော့ဒီ YouTube video ဘယ်လိုတင်ရမလဲ၊ title description တွေဘယ်လိုမျိုးရေးရမလဲဆိုရဲဟာရေးပြီးဘယ်နေရာမှာဘယ်လိုမျိုးလဲပေါ့နော်။အဲ့ဒါပြီးတော့နောက်ပြီးတော့ဒီမဖြစ်မနေသိထားတဲ့အဲ့လိုမျိုးအချက်တွေလည်းဒီဗီဒီယိုရမှာပါတယ်ပေါ့နော်အကြောင်းမလို့အဲ့ဒီရစာလေးကိုပြပါမယ်အရင်ဆုံးကန်ဒီရဲ့ YouTube channel ကိုတောင်းလိုက်ပါတောင်းပြီးတော့ရှိရင်တော့အပေါ်မှာခေါင်းစဉ်နေတဲ့မှာ playlist ဆိုရှိရပေါ့နော်ဗီဒီယိုပေးနိုင် playlist ကိုထောက်လိုက်ပါထောက်လိုက်မယ်ဆိုရင်အခုလိုမျိုး playlist တောင်းချလာပါလိမ့်မယ်အဲ့မှာမှာအောက်ဆုံးက all about audition ဆိုတဲ့ playlist ကိုထောက်လိုက်ပါပေါ့နော်အဲ့မှာဆိုရင်ဗီဒီယိုအများကြီးကြာလာပါလိမ့်မယ်ကန်ဒီတင်ထားတဲ့ audition နဲ့ပတ်သက်တဲ့ tutorial တွေပေါ့နော် all aboutaudition ဆိုရဲဒီ playlist တွေကိုရောက်သွားပြီဆိုရင်အောက်ကိုဆွဲချလိုက်ပါဆွဲချလိုက်လို့ရှိရင်ဒီမှာတွေ့ပါလိမ့်မယ်ပေါ့နော်ဒီအပေါ်မှာအခုရှိမယ်ဒီအောက်မှာပေါ့နော်ဒီ MBC ရဝိုင်းအောင်တဲ့ဟာတခုရှိမယ်အပေါ်မှာက Q ရှိမယ်ပြီးဒီ Music တွေ Audition ဆိုပြီးတော့ဟာရှိမယ်ပေါ့နော်အဲ့ဒီလေကဒီ CJ ရဲ့ Entertainment ဆိုတဲ့ဗီဒီယိုပါဒီဗီဒီယိုကိုထောက်ပြီးတော့ကြည်ပါအမဒီဗီဒီယိုကိုထောက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်15မိနစ်14မိနစ်လောက်ကပေါ့နော်10မိနစ်နောက်ပိုင်းဒီ13မိနစ်လောက်ကစပြီးတော့ကြည့်ဖို့ပြောချင်တယ်ပေါ့နော်အမဆိုလို့ရှိရင် YouTube မှာလိုတင်ရမလဲ။ဘာလဲဆိုတာလည်းတခါရဲ့ပြထားပြီးသားဖြစ်တယ်ပေါ့နော်။ဒီမှာဆိုလို့ရှိရင်
ဘယ်လိုမျိုး description တွေ title တွေကိုဘယ်လိုမျိုးnote ထဲမှာမှတ်ပြီးဘယ်လိုမျိုး copy ရေးရုံလဲဘယ်လိုမျိုးလုပ်မလဲဆိုတာကြီးလဲအဲ့မှာလည်းညီရှိရေပေါ့နော်တခါလည်းပြထားပြတာရှိရေအဲ့တကြောင်အဲ့နေပြီးတော့ဒီ video ကြည့်လို့ရှိရင်တခါရဲ့တင်နည်းတွေရောကော်လုံးသိရမှာပေါ့နော်အဲ့တော့အဲ့ video လေးကိုမဖြစ်မနေတော့ကြည့်ပေးပါ YouTube မှာဘယ်လိုတရားနိုင်မသိရသေးသေး။အော်နောက်ပြီးတော့တစ်ခုရှိရယ်ပေါ့နော်။နောက်တစ်ခုကကျတော့အရေးကြီးတဲ့ဟာတွေပါ။အရေးကြီးတဲ့ဟာဆိုတာကိုယ်ကနောက်ပိုင်းပေါ့နော်ဒီ audition ကဘယ်နဲ့ဆင်းရှိမှာလဲတို့ဘယ်လိုမျိုးလဲဘယ်သူတွေကရွေးရလဲစသဖြင့် entertainment တွေကရွေးရလားသူတို့ဘက်ကရွေးရလဲမသိချင်တာရယ်ပေါ့နော်။ရှိခဲ့မယ်ဆိုရင်လည်းဒီ video ပဲကြည့်ပေးပါ။ဒီ video ရဲ့ဒီနောက်ဆုံးပိုင်းတန်းမှာပေါ့နော်။အမှဆုံးဆုံးရှိရင်ဒီမှာပြထားပြီးသားရှိရယ်ပေါ့နော်။category တစ်ခုလည်းပြန်လို့ရရယ်ဘယ်လိုမျိုးပြန်လို့ရလဲမျိုးရှိရယ်ပေါ့နော်။အဲ့နောက်ပိုင်းတန်းကိုဆောက်ပြီးရောကြည့်ကြည့်ဖို့ပြောချင်တယ်ပေါ့နော်အဲ့တော့ဒါအရေးကြီးတာပါအားကြောင့်မလို့ဒီဗီဒီယိုကိုမဖြစ်မနေကြည့်ပေးဖို့ပြောချင်ပါတယ်အရင်ဆုံးကန်နီတို့တို့ရဲ့ audition website ထဲဝင်လိုက်ပါဝင်ပြီးတော့ပြီဆိုလို့ရှိရင်အခုဆက်ချလိုက်ရင်ဒီမှာ open audition အောက်မှာဒီမှာ entertainment တုံးလို့ရှိရယ်ပေါ့နော်အဲ့တော့ဒီတစ်ခုကိုဝတ်မှနည်းနည်းပြပါမယ်အဲ့တော့အဲ့ entertainment ကိုနှိပ်လိုက်ပါကိုဖြစ်မဲ့ entertainment ပုံမူတည်ပြီးတော့နှိပ်ရမှာဖြစ်တယ်ပေါ့နော်ကိုရှောက်မှ entertainment ကိုကိုကဒီမှာရှောက်မှဆိုရင်ဒီမှာapply for free apply free ကိုနှိပ်လို့ရရပေါ့နော်အဲ့ဒါမှတိုင်းကင်းမှာခုနကပြောခဲ့တဲ့ description ကိုဘယ်လိုမျိုးပေါ့နော်အဲ့လိုတကူရမလဲဆိုတော့အခုဒီမှာဆိုလို့ရှိရင် description ဆိုပြီးရေးထားရှိရအောင်ကိုဆက်ချလိုက်ရင်အဲ့ဒါအမှဒီမှာ AA ဆိုပြီးတွေ့မယ်အဲ့အမှရှိရဟာပေါ့နော်အဲ့တော့ဒီကနေစပြီးတော့ဒါအကုန်လုံးကိုဒီထိပေါ့နော်မြင်ကြောင်းပေါ်ထီကိုယူပြီးတော့ copy ယူလိုက်ပါယူပြီးတော့ရင် paste ပြန်ချလိုက် paste ပြန်ချလိုက်မယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့အလွယ်တကူပဲဖြစ်သွားပြီဖြစ်တယ်ပေါ့နော်အဲ့တော့ဘာမှ alignment နေစရာမလိုပေါ့နော်ဒီ entertainment နေရာမှာပြောင်းလိုက်ရုံပဲဒီ session နေနေရာမှာပေါ့နော်တခြင်းနေရာမှာပြောင်းလိုက်ရုံပါပဲကိုကကိုဖြစ်မဲ့ entertainment ပုံနှိပ်ပြီးသွားမယ်ဆိုရင်တော့ entertainment နာမည်ကလည်းပါပြီးသားပေါ့နော်အဲ့တော့ကိုရဲ့ position နဲ့တခြင်းနာမည်ဆိုတော့နာမည်ကြီးပဲပြောင်းကြလို့မယ်ပေါ့နော်အဲ့တော့ရှောက်မယ်ဆိုလို့ရှိရင်ဒီ apply free ကိုနှိပ်လိုက်ပါကိုပြင်မယ်နဲ့တိမပေး do you want to use your wifi okay ပြီးရင် login ဝင်ရပါတယ်အကယ်၍ကိုကအကောင့်မရှိသေးတဲ့သူဆိုလို့ရှိရင်ကန်ဒီကုနာကပြခဲ့တဲ့ video လေးပေါ့နော်ကန်ဒီကုတင်ထားတဲ့ video တက်ကြည့်ပေးပါအမှကတခါရဲ့ YouTube မှာတင်မုံတင်နည်း video title description ရေးဖို့ unit နဲ့အတူဒီ keybashing အကောင့်ကိုဘယ်လိုဖွင့်ရမလဲဆိုရဟာပါပါတယ်ပေါ့နော်စစချင်းလုံးပဲသူတွေကဘယ်လိုမျိုးလုပ်မလဲဆိုတာပါပါတယ်အဲ့တော့ဒါကကြတော့ကန်ဒီကဒီငကိုလောက်ဖူးရဲ့တွေအတွက်ပေါ့နော်တခါဆိုင်ဝင်နေကိုပြန်มาပေါ့နော်အဲ့တော့ကိုကလောက်ဖူးတယ်ပြီးတော့ဒီကန်ဒီပြောခဲ့တယ်လို့ဒီ remember password ဆိုတာလေးကိုအမှန်ချစ်ခဲ့တယ်ဆိုလို့ရှိရင်ဒီမှာဆိုင်ရင်မှာထောက်လိုက်တာနဲ့ email ပေါ်လာတယ်ပေါ့နော်တခါရဲ့ပေါ်လာတယ်လို့ password မှာလည်းသူ့ဘက်သူရိုက်ပြီးသားဖြစ်သွားတယ်ပေါ့နော်အဲ့တော့ကြောင့်ဘာမှမလိုပါဘူးအဲ့တော့ဒီ remember password ဆိုတာလေးဒါနှိပ်ခဲ့ပြီးပြီပေါ့နော်အဲ့ဒါပြီးသွားရင်ဆိုင်ရင်ကိုနှိပ်လိုက်ပါရီလောက်လို့မရအောင်ဆိုလို့ရှိရင်တစ်ချက်ပြန်ထွက်လိုက်ပါတော့ထွက်လိုက်ပြီးဆိုလို့ရှိရင်ဝင်လိုက်ပြီးပြန်ဝင်ပြီးတော့ဒီ apply fee ကိုပြန်နှိပ်လိုက်ရင် okay ပေါ့နော် success ဖြစ်သွားပြီဆိုရင်ပြန်ရမှာပြီပေါ့နော်အဲ့တော့ဒီမှာတခါရဲ့ register လုပ်ပြီးသားဖြစ်တဲ့အတွက် form ဖြည့်လို့ရပြီပေါ့နော်နောက်ဆုံးရှော့အမရက်က10လပိုင်း25ရက်နေပါတော့ဒီမှာတခါရဲ့ပဲပေါ့နော်တော့ပါပြီးသားပေါ့ကိုငကူထည့်ထားရည်အကောင့်တန်းကိုတော့ဖွင့်ပြီးသားဆိုရင်နံပါတ်ရေးဘက်တီးရေးရက်တီး fee ရေး fee ကတော့အခုမှကိုဖြည့်မဲ့ entertainment ပုံမူတီးပဲရွှေ့ရမယ်ပေါ့နော်ပြီးတော့ကိုဂျိုးဖြည့်ထားရဆိုရင်ကိုဖြည့်ထားထားရအကောင့်ဒီမှာပါပြီးသားတော့မဖြည့်ရသေးရရှိမယ်ဆိုရင်မဖြည့်ရသေးရကိုထည့်လိုက်ပေါ့ပြီးသားလို့ရှိရင်ဒီမှာတက်ပေါ်နှစ်ပုံရေးခိုင်းတယ် 2MB ရောက်ရုံနဲ့ဥစားဖြည့်ရမယ်ပေါ့နော်အဲ့ဘလိုပုံမျိုးလဲညနေအနီးကပုံကဒီပုံမှာဒီပုံလိုမျိုးဖြစ်ပါရဲ့အဲ့တော့ selfie ပုံရလားဆိုရင် selfie ပုံလည်းရတယ်ဟိုဒီတယောက်ဆိုလည်းဒါသူတို့ပြထား selfie ပုံပဲဘာလိုမျိုးရလို့ရရဲ့ဒီကုလုံးပုံကတော့မတည့်ရနေရမယ်ခေါင်းကနေချောက်တိပါမယ်ပုံမှာတော့ဒီနှစ်ပုံကဥပမာပါအဲ့လိုပုံစံတိုင်းရှိရပါမယ်ဒီ choose color file ကိုနှိပ်ပြီးရောနှိပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့ပုံလေးကြာလာပါလိမ့်မယ်အဲ့ဒါကနေပြီးရောကိုယ့်ရဲ့ပုံတပုံထည့်လိုက်ပါထည့်လိုက်ပြီးဆိုရင်ဒီမှာသူ့ရဲ့နာမည်ပေါ့နော်ကိုယ့်တပုံရဲ့နာမည်ကြာသွားပါလိမ့်မယ်အဲ့လိုမျိုးပဲနှစ်ခုလုံးကိုထည့်ရပါမယ်ထည့်လိုက်ရင်ဒီမှာနှစ်ခုရပါပြီပေါ့နော်အဲ့တော့ပြီးသွားပြီဆိုရင်နောက်တစ်ခုသွားပါမယ်နောက်တစ်ခုကကျတော့ဒီမှာ YouTube လေးမှာတချင်းဆိုတဲ့သူတွေကခဏကိုတဝက်ရရပါမယ်ဒါ vocal အတွက်ပြထားပါတော့အဲ့လောက်ထိပါရပါမယ် dance သမားတွေကတော့ခေါင်းစားချေဆုံးအကုန်ပါရပါမယ်အဲ့တော့ခုနကကန်ဒီပြောခဲ့တဲ့ရှေ့ကဗီဒီယိုတစ်ပုဒ်ပေါ့နော်အဲ့ဒီဗီဒီယိုကြည့်ခဲ့မယ်ဆိုရင် YouTube တင်မုန်တင်နီးပါရဲ့အဲ့ YouTube ကို copy link ယူပါတော့ဘယ်လိုမျိုးလဲဆိုတာဥပမာအနေနဲ့ပေါ့နော်ဒါကန်ဒီရဲ့ YouTube channel တွေဝင်လိုက်တယ်ကိုရဲ့တင်ထားတဲ့ဟာတွေရပါတော့အဲ့တော့ခုနကတော့ကြည့်ခိုင်းနေဗီဒီယိုကဘယ်ဗီဒီယိုလဲဆိုတော့ဒီဗီဒီယိုကအပေါ်မှာဒီမှာပေါ့နော်ဒီဟာပေါ့အောက်ဒီဥစ္စာရဲ့အောက်ကအပေါ်ပေါ့နော်
好吧，不怕你嘛，细节演的，还没得那边越话说一台，不怕。TMBC 给过了的钱，不怕哈，我那了，哎，包括几百万嘛，都开一百万了。ก็ไม่ได้สุดหรอกเล่นกูอยู่อยู่พี่ที่มาแชร์ในปอนอในพี่ที่อยากกูไปเล่นอยู่อยู่พี่อ๋อกันนี่คือเปลี่ยนเวลาได้ใช่ไหมที่มาสุดเปลี่ยนช่วงตัวเองแล้วช่วงตัวเองตัวเองเสร็จไปเปลี่ยนเวลาค่ะเปลี่ยนพี่อ๋อเปลี่ยนวันยังไงปอนอแล้วสามนี่เปลี่ยนวันพี่อ๋อเปลี่ยนพี่อ๋อไปไหมเอากูได้หรอกะแล้วไม่พิเคมันส่วนไหนเปลี่ยนไม่ยอมเราแค่บอกน้องเราดีกว่ากูได้หรอกเปลี่ยนแค่ได้ประเดี๋ยวได้ดีเยอะเด็กกูเลยจะเหนียวตะขาเอ็มเอาเทล่าบ้าละมาน้าตะขาเปลี่ยนเป็นเสียงลงมาบอกน้องเราคุณว่าอยู่แก่ลิงโอดีมาดีลูกไม่ก็ไปอยู่เวียนเปลี่ยนเทล่าใหญ่บอกน้องเราวิจารณ์นะพวกพี่เดี๋ยวดีนะคุณลงมาเทมาอย่ามาว่าจะพวกเทมาเทไม่ยากบ้างเราวิดีโอนะพวกเชียร์แม่ปีต่อเองดีมาโอดิชั่นรัสเซียบอกน้องกูจ้าละกูเอามาช่วงเราสอนตีจีนลูกเชียร์มาโอดิชั่นด้วยไม่เทมาวะไอ้เทนมีอีเมลลาบิโอปุ่มมาพิจารณาแล้วอามามาเทนลูเชนเนาะอีเมลปุ่มมาจริงดีเปล่าพี่ที่ I have read and agree ส่วนสารในไหนบ้างพี่ตัวไอ้ที่ในส่วนในไหนวะแล้วไอ้ในส่วนในไหนบ้างเราดีมากแกกูเทนพูดจริงไหมส่วนตัวดีมากเปลี่ยนไม่เหรอเนาะเราอามาเทียบมาไหมเราอะไรอยู่มันพี่มันในเทียบเทียบพี่ว่าเรามาในส่วนไหนบ้างกูว่าถ้าคุณมาเจอเรามีอะไรเนาะถ้าคุณเจอนะเปลี่ยนพี่เดี๋ยวเนาะเราเปลี่ยนไม่ยอมพี่อะไรเราอากงเราพี่วิจัยในวิศวะในสกุลในพันในวิทย์ด้วยเนาะกูจะเปลี่ยนสุดเดชเชียงวิบวรเรากูพี่ทารายแม่แม่แม่บนเราเปลี่ยนเสียมาปะเรากูพี่ทารายแม่น้อยบีอารมณ์บีด้วยวิศวะเนาะดีสุดแม่สวยดีเป็นยาไปเท่าดีเป็นยาไปก็อุตส่าห์เลี้ยวเนาะแบบเลี้ยวในระยะมาพี่ไปเราพี่เนาะฟังอาตุลุชิโอยาตาบีพี่ไปทีท่าเอวรถติดชาเสพโผล่เลยบ่เนาะแกวิ่งกูว่าที่อันนั้นได้แม่ตะคุบพี่ตัววิ่งนับแค่อันนั้นได้แม่ตะคุบพี่เจเนสโลชิ่งอะคุบพี่ท่าต้องเรียนมาดีตะคุบรถพี่วิ่งตัวนับตะคุบพี่เจเนสโลชิ่งแล้วนับตะคุบด้วยเด็กขาวิดีโอเล่นเย่ที่ฟังเย่บ่เนาะเปลี่ยนพี่มาว่าเปลี่ยนพี่วิ่งอดีตสมัยสุราอุทัพวิ่งในยามาพี่ไปอะคุบรถตัวตะลุเว่บ่เนาะน้องทุกคนเป็นพี่เมื่อสิ้นเปลี่ยนทัพวิ่งน้องทัพออดิชั่นตะคุบเร็ววิ่งบ่เนาะวิ่งบีออดิคาเปลี่ยนบีออเอามาเมท่าเฉลียวเปลี่ยนพี่มาว่าdescription มาไม่好บ่เนาะ title เลยเยอะอ่ะชุดเลยไม่เยอะจังเลยส่วนที่มาชี้พี่ดาวตะคายก็ไปกูไล่ป่ะกูพี่ก็กูละอันใหญ่เลยไม่ป่ะสิเนี่ยบ่เนาะที่ EA ส่วนอ่ะบ่ทาง EA ส่วนเอาก็หาไปกูบ่เนาะกูพี่ก็กูเยอะ category เฉยไม่ยอมหลบป่ะ description ส่วนแหละที่ EA ส่วนหาเอาก็ได้พี่ก็ copy กูพี่ก็กูเยอะหาอยู่เทไล่ป่ะถ้าสมมุติเนาะเหลือตัวกูเนี่ย title ก็ description ก็เทลงมาဖြစ်တယ်บ่เนาะอ้อดีมาบ่เนาะฟังพี่อ่ะก็จะรอดาไปบ่เนาะพี่ดอลุษิญจะได้สาสับยาวมาวิดีโอว่าเป็นหนึ่งนิดย้ายมาเลยบ่เนาะเป็นหนึ่งนิดย้ายมาเลยสมมุติว่าแต่มันนิดประวิงจริงอ่ะกองสูงมาแล้วอันนี้สมมุติมันนิดที่ย้ายลุย้ายนั่นมันนิดเราจงลงมีเอาแล้วนั่นมันนิดเอาแต่มันนิดแทบบ่เนาะแต่มันนิดประวิงจริงอ่ะกองสูงย้ายเดชเชิงพี่เดบ่เนาะแล้วพี่อ๋อที่นักท่องเที่ยวมาเยอะก็จะรอเซลล่าไปเนี่ยสังเกตนี้พี่ไปกูว่าที่เอาเอามาเอาไปเลยไม่ตีลุยอะไรสุดหรอกตัวจีเมย์ก็ในวิโอตัวกูจีเมย์ในวิโอเมสเซจผู้บาลีไหมแกวิไม่ปูอะไรก็รบนะนับไปบอกออดิชั่นไปปีลุนับไปจะมาสาบิโอไม่ได้ปูบาลีแกวิกูหาไม่ยากที่ผู้สูตรสิ่งกูอยากเข้าไปเชื่อกับเรื่องนี้เลยวิจิลุยบาลีแล้วกูดีที่สุดที่บ้านมาชอบไปทายเข้าไปเชื่อเว็บไซต์เลยมั้งเนาะไอ้ลิงก์กูในในวิโอสิ่งไอ้กูน่ะก็ออดิชั่นในพี่เนี่ยเชื่อปนอ่ะมามากูอยากออดิชั่นเน่มามาบ่เนาะ my audition สว่าจีลูชิวันจีโรจีวันบีโรลงไปบ่เนาะ my audition ก็นี่พี่ก็สิลุยาเอ้ my audition ได้แล้วแม่สงสิตัวว่าบ่เนาะกูเยเป็นอันใดแม่ audition ก็รอสิณีรอลูกแล้วก็สิบีตัวลูชิจ้าลูชิเฟลโปเลยเอาลูชิ pass บ่เนาะเดี๋ยวเลยปอบาลิแม่แล้วอะไรสิลุยาไป my audition ก็นี่พี่ก็ยีนักการชอบทายคิดเป็นชื่อ audition ก็บ่เนาะ versus เดียวมันจะยากที่สุดเลยกูเยจีมีอยู่สิบีกูเยเอ้ my audition ก็นี่พี่ก็คิดเป็นชื่อเกาหลีก็นี่พี่ก็เลยเนี่ยสิลุยาไปบ่เนาะยีนักการ versus กูเรื่องกูไม่จีอาดีอยู่ตรงนี้ใช่ไหมเนาะที่จะน่าเชื่อว่าเนาะที่เราไม่รู้เรื่องที่เราไม่อยากพูดที่จะบอกเนี่ยสังเกตช่วยพี่อามายาไม่ทำเป็นตรงนี้ใช่แค่นี้ยังไม่สินใจในเราไม่รู้จะไปให้รู้เราจะได้เชื่อเนี่ยก็รู้คุณยิ่งไปแบบเนาะเนาะที่จะชาตัวตั้งแต่เจนี่ตีได้มาเลยพี่เจนี่ตัวเองช่วยเชื่อที่วิดีโอเราแชร์ไปบุเลยทั้งสองจะมาให้ทำมาตอนนี้ดูนี่เนี่ยเลยคุยยามาบอกเนาะพี่อามายาสวยดังก็ปาตะคุ้มมากันตั้งแต่ไม่เชื่อจบเนาะเราตัวเราเลี้ยงกำเนิดคุยยามาแล้วรู้โซเชียลมันแค่จะบันเนี่ยรู้จะมาเลยอารมณ์โอเจสต์จะมาเลยบ๊ายบาย